ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ခရိုင်ချန်နယ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရစေခရိုင်ချန်နယ်ကနေပြီးတော့ပရလောကဇလံကောင်းတွေကိုတင်ဆက်ပေးနေတာပဲဖြစ်ပါတယ်ဒီနေ့မှာတော့ CIA ကမင်းရေးသားထားတဲ့ဝန်ထမ်းချောင်းကတစေသားမိဆိုတဲ့ဝီတိုဇလံကောင်းလေးကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဇလံလေးကိုတင်ဆက်ပေးခင်မှာကျွန်တော်ရဲ့ channel လေးကို like and subscribe လေးလောက်ပြီးတော့ဘေးနားက notification လေးကိုနှိပ်သွားပေးဖို့မေးပါနဲ့နော်ကဲဒါဆိုရင်ဇလံလေးကိုစလိုက်ရအောင်နော်တောင်ဩကလာပါမြို့နယ်ရနာလမ်းမပေါ်ရှိမြထုံးဝက်ရှော့ရုံအတွင်မှမနေ့ကနေ့ထိုးရတဲ့တက်ဝင်လှုပ်ရှားနေပြီဝက်ရှော့အလုတ်သမား9ယောက်ရှိတဲ့အဲ့အလုတ်ရုံမှ4ယောက်ညအိမ်ညနေနေထိုင်နေသူတို့လက်ကအပြင်အက်လာတဲ့ကရက်ချင်းမြအောင်လှုပ်ပေးနိုင်ရင်ပေါက်ဆူးတက်တက်ပေးတာကြောင့်အရေးကြီးရင်ကြီးတယ်လို့အချိန်တက်မချက်မရှိပဲပြီးစီအောင်လှုပ်ကင်ပေးကြရတယ်ဒါကြောင့်ညပဲလဲလှုပ်ကြတယ်မနေ့လက်ဖက်ရည်ဆိုင်ဆော့ဆော့ထွက်ပြီးခရနိုင်နဲ့ရှင်းနိုင်ကြအလောက်ခွင့်ဝင်ရောက်နေကြပြီအဲ့ထင်များများလက်ခံထားလို့အချိန်မီပြီးစီးနိုင်မှုလို့မှန်းမိရင်နေစားအလုပ်တမခေါ်ထည့်ပြီးလုပ်ကြတယ်။ကားနဲ့ပတ်သက်ပြီးလောက်ကန်နိုင်သူအလုပ်လက်မဲ့တွေသူတို့အလုပ်ယုံမှာစီရင်ပေးထားကြတယ်။အဲ့ဒီသူတွေကိုအရေးကြီးရင်ကြီးတယ်လို့ဆက်သွယ်ခေါ်ယူလုပ်ကန်ကြတယ်။ပင်တိုင်းအလုပ်တမမောင်ဆန်ဝင်းကမြောက်ဥက္ကလာကြောက်ရည်တွင်ရောက်ကွယ်မှနေတယ်။ဒီနေ့စောစောလာခဲ့ဖို့အတိအကျချိန်ထားပေမဲ့ရှင်းနိုင်ကြတဲ့ဒီရောက်မလား။ဒီနေ့ညနေ4နာရီမှာကာတစီအပီးကင်ကပိုင်ရှင်ထံကိုအပ်ရမယ်။ဟေးအုံးလိုက်ဆန်ဝင်းမရောက်သေးဘူးလား။မရောက်သေးဘူးဆရာကြီး။မနေ့ကအသေးချစောစောလာဖို့မှားလိုက်တာပဲ။9နာရီထိုးလို့မှရောက်မလာရင်မင်းဘော်တာကိုနေစားတည့်ရက်လာစင်ပြီးလှမ်းခေါ်လိုက်။မလာနိုင်ရင်လည်းစောစောစီစီအကြောင်းမကြဘူး။ထိုးစင်မှာပဲမောင်ဆန်ဝင်းနဲ့အတူအသက်40ခန့်လူကြီးတယောက်တို့အလုယုံနဲ့ဝင်လာတယ်။မောင်ဆန်ဝင်းကအသက်18နှစ်ရှိပြီ။ဆရာဒါကျွန်တော်အဖေဥက္ကမောင်ပါကျွန်တော်ကိုစိတ်မချလို့ဆိုပြီးလိုက်ပို့ပေးတာဟာဟုတ်ကဲ့ကျွန်တော်မြာထုံးပါဟုတ်ကဲ့ကိုမြာထုံးလွန်ခဲ့တဲ့ညကကားတိုက်ပြီးတေဆုံသွားတဲ့တရေကလမ်းထိပ်ဝင်မှသူ့ကိုလိုက်ခြောက်လန့်လို့တညာလုံးခေါ်မရမေးမရကြောင်စီစီဖြစ်နေတာဒီမနေ့မှအချိန်ကြီးပုံမှန်ဖြစ်သွားတာသူ့အမေရောသူ့အဖွာရောဒီနေ့အလုပ်ကိုမသွားနဲ့အောင်နဲ့ဖုံးဆက်ပြီးခွင့်ယူလိုက်ဆိုတာအလုပ်မှာအရေးကြီးတယ်မသွားရင်မဖြစ်ဘူးပြောနေတာနဲ့ကျွန်တော်လိုက်ပို့ပေးတာဟာဟုတ်လားမောင်ဆန်းဝင်အနားယူခြင်းယူလိုက်လေဒီမှာမောင်အောင်နိုင်ကိုလူအကူခဖို့တောင်ပြောဆိုထားပြီကျွန်တော်အခြေပုံမှန်ဖြစ်တော့ပါပြီညကဒီကအပြန်မှာစားဖို့ဝက်ခောက်ဝင်တဲ့ဘွယ်ပါဆယ်ယူသွားတာလမ်းထိပ်မှာလွန်ခဲ့တဲ့တရက်ကျော်ကတည်သွားတဲ့လူရဲ့ဝိညာဉ်ကပါဆယ်တုပ်ကိုအတင်းဆွဲလို့အကြောက်လွန်ပြီးအသီးလွတ်သွားတာပါဆယ်တုပ်လည်းအကောင့်ထဲမမြင်ရပဲကျွန်တော်လက်ထက်ကပါသွားတာအလုခံလိုက်ရမှတရေမှန်တိလိုက်တာညကကျွန်တော်တို့တအိမ်လုံးဘာဖြစ်တာလဲဝိုင်းမိတာပြန်မပြောနိုင်ဘူးတကူလုံးတုံနေလို့မျိုးလုံးကြီးပြူပြီးလူတွေကိုလိုက်ကြည့်နေတာသူ့အဖွာကပရိတ်တွေရွတ်ပရိတ်ရေတွေတိုက်ဖျားတောက်တော်ကြီးကပြီးပြန်စွန့်တိုင်းနဲ့ညတကောင်လောက်ရောက်မှမေးလို့မြန်လို့ရတော့တယ်ကျွန်တော်လည်းအကြောက်လွန်ပြီးဗစက်ကအတန်ဖိုးမထွက်တော့တာကဲကျွန်တော်ပြန်တော့မယ်သူအလုပ်လုပ်နိုင်ပြီထင်ပါတယ်အဖေစိတ်ချပြီပြန်တော့ကျွန်တော်ဘာမှမဖြစ်တော့ဘူးအေးညဘက်ပြန်လာရင်အိမ်ကိုဘမဝယ်မလာနဲ့တော့ဒီနေ့မိုးချုပ်ခင်ပြန်လှုပ်လိုက်ပါမယ်အဲ့ဒီနောက်မောင်ဆန်ဝင်းကိုလိုက်ဖို့တဲ့ဖခင်ဖြစ်သူလဲဥမြထုံကိုနှုတ်ဆက်ပြီးပြန်သွားတော့တယ်ကဲညနေ၄နာရီမထိုးခင်ကားကိုပြီးအောင်လှုပ်လိုက်တော်ကြီးရော်ကြီးတော့လုံမနေကြနဲ့နော်ဟာကျွန်တော်တို့အကြောင်းလဲအာစတိအတီသားနဲ့ဘာပဲဖြစ်ဖြစ်အကောင်းဆုံးထက်ကောင်းနေဖို့မဟုတ်လားဟုတ်ကဲ့ပါအာစတိကိုမြထုံလဲအလုပ်သမားတွေကိုစိတ်ချထားခဲ့ပြီးစည်ရင်စည်ရန်စပွဲရှိရာနောက်ခန့်ကိုဝင်လာခဲ့တယ်။စပွဲမှာထိုင်ပြီးစည်ရင်စာအုပ်တွေမလန်ဖြစ်သေးပဲညကမောင်ဆန်ဝင်းကို6လက်နဲ့တရေအကြောင်းအတွေ့အထိဝင်ရောက်လာမှသူလွန်ခဲ့တဲ့အနှစ်20ခန့်ကတရေမှတာမီ6လက်ပုံကိုပြန်လဲတတိယမိလိုက်တယ်။သူတို့လင်မယားကိုမကြာခဏ6လက်ခဲ့တဲ့တရေမှတာမီကိုအခုပြန်စင်စားမိတော့အလွန်ပဲကျေးဇူးတင်မိတယ်။တကယ်လို့တရေမှာတာမီကမချောင်းလံပဲရှိမယ်ဆိုပါကသူအခုလိုကားဝက်လျှော့အလုပ်ပိုင်ရှင်ဖြစ်မလာပဲနှွေနှွေမူးမူးနွားတရှင်နဲ့ရုံးကန်ရှာဝေးစားတောက်နေရတဲ့လက်သမားသာဖြစ်ပေမယ့်ကိုမြထွန်းတို့အိမ်အောင်ကြတော့ကိုမြထွန်းကအသက်စနစ်ဇနီးဖြစ်သူမအေးဤက18နှစ်ရှိပြီမိဘမျိုးရိုးကလက်သမားရသမားတွေပင်မော်ဘီအနောက်ဘက်တင်တော်ရိုးရွာမှာနေရင်မိဘရဲ့လယ်မှာဝင်ရောက်လုပ်ကင်ပေးခဲ့တယ်နှစ်နှစ်တန်နေသုံးနှစ်တန်နေရှိမှအိမ်အောင်ခွဲပေးမယ်လို့ပြောတယ်။မအီးဤဇာတိကဝနဲ့ချောင်းရွာပင်ကိုမြထုံနဲ့အိမ်အောင်ကြပြီးကိုမြထုံကသူနဲ့အတူနေဖို့ပြောတာကြောင့်လင်ဖြစ်သူကို
ဝန်ထဲချောင်းရွာကိုမခေါ်တော့ဘဲရောင်နှောက်စတုံးပါခဲ့တယ်။အိမ်နောက်ကြပြီးတစ်နှစ်ကျော်တော့သာသမီမထွန်ကားသည်။အဲ့ဒီအချိန်ဝန်ထဲချောင်းရွာရှိမအေးဤမိဘတွေကလယ်ငါးအေကအပိုင်ပေးတယ်။လေလာလုပ်ဖို့ခေါ်တာကြောင့်လင်မယားနှစ်ယောက်စလုံးဝန်ထဲချောင်းရွာကိုအပြီးပိုင်ထွက်လာခဲ့ကြတယ်။လယ်ငါးအေကကမအေးဤရဲ့အကိုအပိုင်ရထားတဲ့လယ်တွေမအေးဤမှာမောင်နှမနှစ်ယောက်ရှိတယ်။သူ့အထက်အကိုကျော်ဦးအပိုင်လေငါးအေကာကိုလုံးမဲ့လူမရှိတော့တာကြောင့်မအေးကြီးတို့လင်မယားကိုအပီးပိုင်ခေါ်ပေးခြင်းပင်မအေးကြီးအကိုကျော်ဦးကအိမ်အောင်ကြပြီးမိဘတွေအမွေခွဲပေးတဲ့လေငါးအေကာကိုအပိုင်ရသဖြင့်လောက်ကန်စားတောက်နေရမှာတမီးလေးတစ်နှစ်ခွဲအရောက်တမီးလေးနဲ့အတူမိခင်ပါရေထဲနဲ့ကြပြီးတော့တည်ဆုံသွားခဲ့သည်အဲ့ဒီစိတ်နဲ့တနှစ်နီးပါအယူတပိုင်းကြီးဖြစ်သွားခဲ့တာစိတ်ကျမ်းမာရေးပြန်ကောင်းသွားပြီးနောက်ပိုင်းဇနီးနဲ့တမီးတည်ဆုံခဲ့တယ်လေခွင်းကိုပြင်မကြည့်တော့ပဲရဟန်းမောင်ကိုအပီးတံဝင်းရောက်သွားခဲ့တယ်။ဒါကြောင့်ဦးစင်ကုတလရဲ့ခွင့်ပြုချက်နဲ့ညီမဖြစ်သူကိုသူ့လေငါးဧကကိုအပိုင်ပေးစီလိုက်တယ်။ကိုမြထွန်းတို့လင်မယားလေလေငါးဧကနဲ့ကိုကျော်ဦးပိုင်လှဲတွေနားတွေပါအစင်းနဲ့အပိုင်ရရှိလိုက်ကြတယ်။ရွာနဲ့အတန်ငယ်ဝေးတဲ့အတွေ့လေခွင်းထဲမှာတဲထုတ်ပြီးနှွေမှုဆောင်နေကြတယ်။ကိုမြထွန်းတို့ကလည်းရိတ်ခအလုံးလောက်ဝဲချမ်းပြီးလေခွင်းထဲရှိတဲကိုပြောင်းရွှေ့လာကြတယ်။ရောက်တဲ့ညမှာထူးခြားမှုမရှိသလိုလင်းငါရဲ့အထီလည်းဘာမှထူးခြားမှုမရှိရွာထဲမှာဈေးဝယ်ရင်မအေးကြီးရဲ့ရောင်းမသားမီမကြွတဲ့ဘူးတဲကိုဆွဲလန်းပြီးအနိအနာလာတဲ့လူတွေကိုချောက်လန့်လွတ်တဲတဲ့တတိထားနေထိုင်ကြလို့မအေးကြီးရဲ့အသည့်ဒေါ်အေးဝင်းကပြောပြတယ်အဲ့ဒီလိုအသည့်တွေကတဲမှာတရေချောက်တယ်တရေရှိတယ်လို့အသည့်ပြေးလိုက်တဲ့အတွေ့ရောက်စကလေးကတတိနဲ့နေခဲ့ကြတယ်အခုတပတ်ပင်ရှိတော့မယ်တရေချောက်လန့်ခြင်းမခံရသည်။ဒါကြောင့်အရင်ရောက်ခါစားလောက်စိုးရင်ပူပင်မှုမရှိတော့ဘဲစိတ်ချလက်ချရှိလာတော့တယ်။ဒါပေမဲ့မကြခင်မှာပဲချောက်လန့်မှုကိုမအေးကြီးစတင်ကြုံလိုက်ရတယ်။ညနေ9နာရီကန်ဖြစ်တယ်။ကိုမြထုံးလေခွင်းထဲကိုရောက်နေတယ်။အဲ့ဒီအတွင်မှာတဲအတွင်မအေးကြီးထမင်းချက်ပြုံနေတယ်။ဟင်းအိုးကြရင်ခဏနေပြီးရေချိုးမယ်။ကိုမြထုံးပြန်ရောက်လာပြီးရေချိုးပြီးထမင်းစားကြတယ်။ဒါကြောင့်ငါးနာရီခွဲခန့်အရရေချိုးရင်အဝေစားတွေလဲပြီးရေရင်းရှိရာကိုထွက်ခဲ့တယ်။လေဝင်းထဲရှိရေရင်းတွေကဝေရင်ပတ်တွင်းနေဖြစ်တဲ့ဝေရင်ဘက်ကိုရေရင်းနှခန့်အထက်နှစ်ပေကအမြင့်ထားကြတယ်။အဲ့လိုအမြင့်မထားရင်ခွေးနွားကျက်တို့ကျသေးတတယ်။တချို့လူပင်အမတ်တမဲကျကြသေးတယ်။လောကရဲ့နှစ်ကအဲ့ဒီရေရင်းနဲ့ကိုကျော်ဦးရဲ့ဇနီးနဲ့တမီးလေးကျသေးခဲ့တယ်။ခလေးရေရင်းနာရောက်သွားပြီးရည်ရည်နဲ့ငုတ်ကြည့်စဉ်မိခင်ကနောက်မှပြည့်အစဲရေထဲကျသွားတဲ့တမိကိုမမိတော့ပဲသူ့ဘာအရှိန်လွန်ပြီးရေထဲကျခဲ့ရတယ်။ယောက်ျားဖြစ်သူကလယ်ထဲမှာနွားတရှင်နဲ့ထဲထိုးနေကြတယ်။သူ့တို့သားမိကိုကဲမဲ့သူမရှိကိုကျော်ဦးအလုတ်သိမ့်ပြီးတဲရောက်လာတော့သားမိကိုမတွေ့ရလိုက်ရှာကမှရည်ရည်နဲ့ကျပြီးသိဆုံးနေတာကိုတွေ့လိုက်တယ်။မအေးကြီးရေခတ်ဖို့ရေပုံးကိုရည်ရည်နဲ့ချလိုက်စဉ်ရေတွင်ထဲမှခလေးငူတန်လှလှကျလိုက်တာကြောင့်တေချာအောင်ငုံကြည့်လိုက်တယ်။ကျမတို့ကိုရေရင်းတွေကဆဲပေးပါ။ခလင်းငုံတန်ကလည်းစူးစူးဝါးဝါထွက်လာတယ်။ရေရင်းတွေကဆဲပေးပါ။ကဲကြပါ၊ကဲကြပါ။မအေးကြီးရေရင်းတွေကြည့်နေရမှနောက်ကိုအမြန်ဆုတ်လိုက်ပြီးကိုမြထွန်း၊ကိုမြထွန်းအမြန်လာစမ်းပါ။မအေးကြီးအတန်ကအဝေးမှာရှိတဲ့ကိုမြထွန်းစီအသားလေးရောက်သွားတယ်။ကိုမြထွန်းလည်းလက်ကင်းပေါက်နေတဲ့ပေါက်တူးကိုထမ်းပြီးတဲဆက်တော့မပြေးအောင်အမြန်လျှောက်ခဲ့တယ်။တရေတရေတရေချောက်နေတယ်။တရေချောက်တယ်ဆိုတာကြောင့်မအေးကြီးရှိကအပြေးလာခဲ့တယ်။ဘမလေးတရေရေရင်းထဲမှာခလေးရောသူ့မရောရေထဲကဆက်ပြီးပါကဲကြပါလို့អော်နေတယ်။နှစ်ယောက်သားရေရင်းအနီးရောက်သွားပြီးအထေးကိုငုံကြည့်လိုက်တယ်။ရေရင်းထဲမှာဘာမှမရှိ။စောစောကရေရင်းထဲမှာရက်ကန်ရက်ကန်နဲ့អော်ဟိနေတာအခုမရှိတော့ဘူး။အော်တရေချောက်ပါတယ်ဆိုမှသူပြချင်ရပြပြီးပျောက်သွားမှာပေါ့အခုရေထဲမှာရေလာချွတ်လာလားရေခက်ပေမယ်တရေရေထဲဆွဲချနေအောင်မယ်ကျမအနီးမှာရှိနေမှာတော့မကြောက်ပါဘူးတော်လဲတခါတည်းချိုးသွားလိုက်လေမင်းအရင်ချိုးလိုက်ပြီးမှကိုချိုးမယ်ကိုမြထွန်းလဲရေရင်းနဲ့အသေးချာကြည့်ပြီးရေကိုခက်ပြီးလိုက်တယ်မအေးကြီးကရေပုံးကိုခက်လန်းလန်းမှရှိတဲ့မြေအိမ်တုံးကြီးအတွင်လောင်းထည့်လိုက်တယ်ကျမကိုလေးပုံးတော့ခက်ထည့်ပေးပြီးတော်ချိုးတော့ကိုမြထွန်းလဲရေအင်တုံကြီးအပြည့်ရေခက်ထည့်ပေးပြီးသူလဲတပုံးပြီးတပုံးခက်ချိုးလိုက်တယ်စောစောကတရေသားမိပေါ်မလာတော့
ရေရွင်းထဲမှာတချိန်တွေ့ပြီးနောက်ပိုင်းအမောင်ရောက်လာခဲ့တယ်။ထမင်းစားပြီးတနိုင်နီးပါးစကားပြောပြီးအိယာဝင်းကအိတ်လိုက်ကြတယ်။တရေတာမီရဲ့ချွတ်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 ထောက်လန်တန်ပေါ်မှာမကြရ။နောက်နေရောက်တော့ကိုမြထွန်းလည်းမိုးမကြသေးခင်ကဒင်းရိုးတွေဖိုချင်းညှိချင်းမြေစီချချင်းတွေကိုပုံမှန်ပြုတ်လုံနေတယ်။တနွေလုံးတမိုးလုံးနွားချင်းတွေကိုမြေချင်းတို့ပြီးနွားတင်းကောက်တွေမှာကျုံးကကျင်းထဲကိုဖြစ်ထည့်ထားခဲ့တယ်။ကြာတော့နွားချင်းတွေခြောက်သေးပြီးမြေစည်းတွေဖြစ်ကုန်နေ။နွားချင်းခြောက်တွေရှိနေတဲ့ကျင်းကိုတက်တက်ထားပြီးကျင်းအစ်တဲ့တူကနေ့စီထွက်သမျှချီးတွေကိုအသေးစုဆောင်ထားတယ်။နောက်နေ့အတက်မြေစည်းရောက်မှဖြစ်တယ်။မြေစည်းတွေကိုလဲပေါ်တင်ပြီးလေကွင်းနဲ့လိုက်ချကြတယ်။ဒါမှတဘာဝမြေရောစာကြောင့်စပါအထွေကောင်းနေ။ကိုမြထွန်းကမနေ့ပိုင်းနေမပူခင်တည်းနွားချင်းမြေစည်းလိုက်ချတယ်။ညနေပိုင်းတစ်ချိန်လိုက်ချတယ်။ထုံးစံအတိုင်းတမီဟင်ချက်ပြုတ်ပြီးသွားတဲ့မအေးကြီးရေချိုးဖို့ရေရင်းရှိရာကိုထွက်လာစဉ်ရေအင်တော်အနီးမှာသူ့ကိုကြောပေးပြီးကလေးကိုရေချိုးပေးနေတဲ့အမျိုးသမီးကိုတွေ့လိုက်ရတယ်။ရုတ်တရက်တင်းရဲလိုမထင်အနီးအနာတဲကရေလာချိုးနေလို့ထင်ပြီးအနီးကိုရှောက်သွားလိုက်တယ်။သူ့ခြေတံကိုကြားတာကြောင့်ကလေးရေချိုးပေးနေတဲ့အမျိုးသမီးကလှဲ့ကြည့်လိုက်တယ်။ဟေးတင်းရဲတင်းရဲအဲ့ဒီအမျိုးသမီးမျက်နှာကမျက်စိနှလုံးသားပါပြီးပဇက်နဲ့နှာခေါင်းလုံးဝမပါခြင်းပဲမအေးကြီးကြောက်ကြောက်လန့်လန့်နဲ့ထအော်လိုက်တာကြောင့်တရေမှာတာမီလဲမအေးကြီးရဲ့မျက်စိအောက်မှာပင်မိကိုလိုမှုန်တဝါဖြစ်ပြီးပျောက်သွားတော့တယ်အဲ့ဒီအချိန်ကိုမြထွန်းလဲလဲပေါ်မှာနွားချေးကြောက်တွေကုံသွားတာကြောင့်လဲကိုတဲစီမောင်းလာနေတယ်ဟေးမိမဘာရဲ့လုပ်နေရလဲတရေချက်ပြင်းပြီးတော်ရေးတရေကနေခင်းကြောင်တော်ကြီးချက်ပဲချက်နိုင်လုံးနဲ့တရေကိုဘယ်မှာတွေ့လိုက်လို့လဲရေချိုးတဲ့တစ်သားခုံပေါ်မှာအင်တုံတွေကရေကိုခတ်ပြီးသူ့ကလေးကိုရေချိုးပေးနေတာသူကတဲဘက်ကိုကြောပေးထားတယ်ကျမလည်းတရေလိုမထင်ဘူးလေအနီးနားတဲကရေလာချိုးတယ်ထင်ပြီးသူ့အနာကိုအသွာကျမရဲ့ခြေတံကိုကြာပြီးလှည့်ကြည့်မှာတရေဆိုတာသိလိုက်တာသူ့မျက်နှာမှာမျက်လုံးနှလုံးပဲရှိတယ်နှာခေါင်းနဲ့ပါးစပ်မပါဘူးတရေကမင်းကိုပဲရွေးချောင်းနေလားမသိဘူးတော်ကနေတိုင်းလယ်ကွင်းထဲရောက်နေတာပဲတော်အချောက်ခံချင်မနေ့ပြန်ညနေပိုင်းလယ်ကွင်းထဲမသွားနဲ့တရေကရေရင်းနှမ်းမှာပဲရှိတယ်။ရေချိုးမယ်ဆိုကိုကိုဆောက်လဲပြုတ်ပြီးလာခဲ့မယ်။ခဏနေတော့ကိုမြထုံးမအေးရင်နာရောက်လာတယ်။လင်မယားနှစ်ယောက်လုံးရေချိုးလိုက်ကြတယ်။ညစာကို၆နာရီခန့်စားပြေကြတယ်။ရောက်တဲ့ရရစကားထိုင်ပြောနေရ၂နာရီခန့်ကြာသွားတယ်။၈နာရီခွဲခန့်အိယာဝင်ပြေကြတယ်။မအေးကြီးလည်းနားထဲဝင်လာတဲ့အတန်ကြောင့်အိမ်မောကြရမှာနိုးသွားတယ်။ဘေးမှာအိတ်နေတဲ့ကိုမြထုံးရဲ့ဟောက်တန်ကိုပထမဦးစွာကြားလိုက်တယ်။ကိုမြထွန်းဟောက်တန်ကြောင့်နိုးသွားတယ်လို့ထင်ပြီးအိပ်ပျော်ဖို့ညလုံးပြန်မေးလိုက်တယ်။အိပ်ပါဆိုအခုထိမအိပ်နိုင်ဘူးခလေးချောတဲ့တဲ့ချင်းကလည်းကုံတက်လောက်နေပါဖြစ်နေပြီ။အိပ်မလားမအိပ်ဘူးလား။သူတို့အခန်းချင်းရင်ကတိုးတိုးတိတ်တိတ်ထွက်လာတဲ့အတန်ကိုတလုံးချင်းပြပီးတသားကြားလိုက်တာကြောင့်ညလုံးပြူးကျဲသွားတယ်။မအိပ်ရင်ကြောင်ကြီးကိုလာကြိုက်ခံလိုက်မယ်။ကြောင်ကြီးရဲ့မိရန်တို့အစည်းကိုစားပါလို့အသားကိုမြို့ကြောင်ဦးပေမေရဲ့မိသားလေးကိုကြိုက်ပါနဲ့လေကိုမြထုံးကိုမြထုံးမအေးကြီးကအတန်တွတ်တွတ်ပြူပြီးခင်မွန်းဖြစ်သူကိုလှုပ်နှိုးလိုက်တယ်ဘာလို့နှိုးတာလဲချီရင်ပမာတရေမှာတားမိရှိတယ်ဟုတ်လို့လားကွာဟုတ်တယ်ရှင်မအေးပဲနားစင်ကြည့်ဒါပေမဲ့မအေးကြီးတို့အတန်ကိုတရေမှာကြားသွားတဲ့အတွေ့သူတို့ကြားကျင်တဲ့အတန်ကိုမကြားရတော့ကိုမြထုံးပြန်အိပ်ပြောသွားတယ်ရောင်မတရေကတော့ငါ့ကိုပဲခြောက်လန့်နေရဲ့။ကြာရင်ငါစကားကိုကိုမြထွန်းယုံမှမဟုတ်တော့ဘူး။ခဏနေတော့မအေးကြီးလည်းပြန်အိပ်ပျော်သွားတော့တယ်။နှစ်ရက်ခန့်အထိမအေးကြီးတရေမကိုမမြင်ရတော့မအေးကြီးနဲ့ကိုမြထွန်းတို့တဲနေခလလန့်ရှိလက်တကွဲထောက်မှာမြေတွေတူးဆွာနေတယ်။အဲ့ဒီနေရာကမိုးရွာရင်ရေမမြုပ်နိုင်တဲ့အမြင့်တနေရာပဲ။မကြခင်မိုးရွာတော့မယ်။ဒါကြောင့်မိုးရင်းစားတော့ဖို့တက်ခွားပင်ခွဲပင်ဘူးပင်တွေစိုက်ဖို့မြေဆွာနေခြင်းပဲ။ရေဆွပြီးမြေဆွေးထက်ရတယ်မိုးစာရွာတာနဲ့မျိုးပင်အစစ်တွေချရမယ်ဝါဆိုလကိုရောက်ရင်တက်ခွားသည်ဘူးသည်ပဲတောင်ရှည်တွေခူးဆွရတယ်ဟေးကိုမြထွန်းဘာဆိုင်မလို့မြေဆွနေကြတာလဲဗျဘူးတက်ခွားနဲ့ဘူးဆိုင်မလို့မြေဆွနေတာကိုသိမ့်ဘယ်ကပြန်လာတာလဲမော်ဘီကပြန်လာတာရေငက်တာနဲ့တဲထီရအောင်မသွားနိုင်တော့လို့ရေဝင်တောက်တာတွားတွားတဲဝင်ပုံမှာရေအိုးရေအပြည့်ရှိရဲ့အချိန်ကညနေ9နာရီလောက်တတတာရှိတယ်ကိုသိန်းတဲဝါကိုရောက်သွားတယ်တဲရှိပေါ်တက်ပြီးတဲအတွင်းရှိတောက်ရီအိုမှာရေခက်ရင်အပြူတဲအတွင်းမြင်ခွင်ကြအာတရေတရေကြောက်လန့်ကအော်ဟစ်ပြီး
อากูเข้าเส้นไปก็มีอาตัวอันนี้ที่ปีละรอดีบาดีรู้เลยกูเต้เจ้าบ่มาเตี้ยมาเข้มยงรู้ตามีกูตุ้ยไล่เด้ตุ้ยเขาเลี้ยงกูโน้ตได้นี่เด้ตุ้ยมีหน้าพิจารณาจีเป็นเสลี่ยมาบ้านนักเข้าเลี้ยมเบาตัววิบยาหญิงเงาตาลองเบี้ยวตัวไปก็มีอาตัวเลี้ยงกูเตี้ยมาตามีไม่เท่าเลี้ยมูละเตี้ยมาตามีจุลตัวพงศิษฐ์ต้องมาลองเป็นบีอันลูกเลี้ยไปละจะนอนเลยเสกูชีท้าบ่าวีชัวก้าไม่เอี่ยมีบ่าวเรนเนี่ยจามีบีตัวตารู้ขอบีจุลตัวนายอ่ะอันลูลูกไปเลยป่ะไหมลาบยาอีตาบยาจะโนรู้ว่าเจ็บยังไรแค่รอไหมนี่บาสิโรมาเอาไหนชีกากูเซนเคโนเจมาเว้นตาบีเปียโนไหมกูติงเลตชูเรนเลตัวบีแต่ยังอาเจ็บประมาณนี้ละยืนวินประมาณนี้ละเป็นมาเนี่ยใจเตรียมหูเดียวพิจารณาตั้งไหนเนี่ยอันลูมีเงี้ยนี่ลูกไปเลยจ้าไหมแม่เพียงชัวร์เลยขนาดตัวบีตามีจ้าระบ่ไอ้ลูเนี่ยตรงนี้อัดเป็นพงจีงาบ้าเป็นบีเจ้าหนี้น่ารีกูเพบีอัลลูเลตกูเล่าไล่เดอัลลูยี่เจ้าชารอแม่เขียนเพียงรู้ตามีเนมเรกูขวบีอัมยาเปวีไล่เดอัลลูเล่าบีอัมยาวีไล่ตาจ้ากูมีอาตุนุลิมยาเล่เตยมาตามีจุลตัวบีเทงาเสกชาเล่ชาอีไล่จ้าเร่ย่าตะกาวแกยาชี้ไปแค่ลุนียามาเจ้าเล่าเนี่ยเต็งจีกูจ้าเลยยาเร่ไอหม้อจานี่เร่กูมีอาตุนุมาเอี่ยรู้นู่ลาจ้าเร่จังคงจ้าเลยจ้าละมินจ้าเร่ไหมละจ้าเร่ลีจ้าลุนู่ลาละเจมี่ก็เชื่อเสียงเนเน่แต่ในบ้านจ้าลายอะไรแต่ยังมาตามีมาจุดลุ่ยบุตรเนเน่พักงานในอุริบาลเปลี่ยนเนเน่กูมีอาทงกาไออะไรมาท่าจีบุเปลี่ยนเน่ตัวมันเนเน่รอมันเนี่ยมาเต้นซีรอเมแต่ยังมาเนี่ยดูนี่เอาเมนายเวนีบ้าแต่ในจ้าอยากเป็นยังตัวเลยอัลลูเล่าไปอันยาวเวลามาใจบุเทเน่ที่ได้ส่วนเนาะแต่ยังเนี่ยอัดดูนี่บุมาเพียดเอาแต่ยังมาเล่าช้ามุมาชีรอเปยินแต่ตัวเลยด้วยตัวเล่มยาเลยสิจ่าเลยจ้าจะเอ็งเลยจ้าเลยมันเนี่ยเล่นอ๋อแต่ยังมาพี่บอกท่าเลยโอ้ก็ไปแกนี่กูไล่จีเลยอาเล่าเนี่ยเอาไปงาท่าเลยได้ไหมเฮ้ยไปรู้เลยเนี่ยก็เล่นเบียดแต่เนี่ยพี่บอกแต่เนี่ยก็จะแกเล่าตามมาเอาไปอันนั้นเนี่ยชอบเลยนั่นกูมีอาทงนู่นล่ะรอไม่เอี้ยก็เสียมยาเลยกูมีอาทงอะไรเนี่ยจริงเนี่ยได้อะกูรู้ชอบเล่นนี่บ้างก็ใจเล่มยาเนี่ยสโลเต้จีพี่ก็ทุกข์ขายยาวไหนเนี่ยนี่กินยาวตานี่กูมีอาทงนู่นเล่มยาวันนั้นช่างยาชีมาเอี่ยมีบารีพี่เต้อุทุนสายดอยเงินช่วยเองกูยาวลาจารีแต่ยังมาไม่จมเลยไปย่าก็ใจมาตั้งใจในอาจารย์เปลี่ยนไปเลยทีแรกมีหนูเลี้ยงยาบริโภคเหมือนเส้นหน้าทารีฉันรู้ดีเลยดีนว่าดีเลยอารมณ์ยังจับไปมอบีพี่พี่ใจจีพี่พี่ยังคงพี่พี่เปลี่ยนไปสีวายเลิกเฉยมาเลยยังหนูยังจีเลยนวลเนี่ยเลี้ยงก็รออากูยังอากูว่าไม่รู้สิเลยเลี้ยงมาแต่ยังชอบเตะตัวเองก็จะรีบเปลี่ยนเนี่ยดีสุดเลวเวชเนี่ยดูกะอดอลีเส้นจะออกมาแล้วเช้ามาเวก้าไม่ใช่สุดหรอเลวท้ากับบีทัดตอนเรื่องพี่บูเลยังทัดเด็ดที่ตีแขมีสองยารมาไปไอพี่ดูเลยอยู่อะไรมาไล่เสียไปบ้างไหมเลวกูรู้ว่าเป้าสีเทเนเน่ช่วยยังไงเนาะซ้อซ้อยังยังไม่เทน่าไปจะมาดูช่วยยังว่าไหมไอพี่ดูเป็นสีพี่บีส่งเส้นยังจ้าไปบ้างยังไม่ชอบแข่งที่ว่าทีนี้นี่ทันจ้าบ้างโอเคไอพี่ไอพี่ดูเป็นอยู่ท่าไหนพี่เดฮะไอพี่เลี้ยงตัวยังงานเล่าหนี้ยาระอภิยออมิยออัตตจีวีรีถ้าบีลบมาตัดชนาวทีเล่าเช่าเอกากายาราลีสาตาปูชนารุลุนียาราเนสัยฉันตานีบาบีตมีเอกูเล่ที่จะได้ยิ่งแห่งบากาทรมามหาบุเอกูมาตรียาเร่อลูรงกาอูซิงกุมเป็นลายาบุท้าจอมยาเมื่อคิมยองมาเจนนบีต้องเจนีจะลามติบุอูซิงกาแม่นลีเป้พยาบุปัตวาราเบตุพยานามาเล่ไม่ยองยาตีตะขาเป็นมีอลูเล่าจ่าตียาบ่คิมยองกาเจ้ากูตีชิดาแกตมิรู้เปลี่ยนเอาไหมอเพรู้อารมณ์อันยังย้ำจะไหนอ่ะจูซาเปียวเนาะเอออเพรยังในใจฟูมาแห่งนู่เองแบบตัวไหลเอาไหมตัวก็หุยไปงาหน้าเดชินลูจีเนี่ยเปียวท่าเลยเลวาเด็กขาเลยย้ำแกเพรอีบ้าอเพรอารมณ์ซีซินไปบ้างไหมกูมีอาทุนหนุ่มเลยมีอาเต้กูเปลี่ยนยาวลาจ่าเลยตัวรู้เปลี่ยนยาวเจนนี่เดินไหนจอบีแกน้าจ่าเช็ดดอกซอซอเจนยังในลีนไหนเราซาจ่าไหมปีอารมณ์เต็งซีปีเมาตาท่าดอกเล่เล่เส้นยามาลุรัวบุยาวขมาที่ยังเวสต์ตาอามีบาซิลูเบสูดาวนี่รอมีสิชาบ้าเอพีก็อะไรลูกกิสตารีจวนนี่มาจากเงี้ยยังทั่วเลยมั้ยอาลองเช็บอยู่บีเนี่ยนี่ลีน่าไอ้เกวกันยี่จูตันเซนบิโอทำเป็นซาจารีงานไอ้เกวนับไปเส้นมิชายาแต่เยตามีกูด้วยจีด้วยไหนเทเนอจันยามูชอบบีอามาดูจีสูลาลานี่เจ็บมาหงงไทยๆอัตันรีจ้าลายาเลยเฮ้เตยเซนคลิงอุดะเอาเงาแตงดูกูบ้าเสพีจ้าลายยาเลยตัวอาลุงเสียนตัวงาเลนเองงาเต็มมาไปดูงาเหมือนนี่เนี่ยตัวไม่ขีดเบี้ยวเจ
จะมาโกโจ้เนี่ยมาเอี๋ยบ้าจะมาเรื่องมาจากเองที่ก็ทั่วต่อมาบ้าขนาดเลี้ยวเหนื่อยกันอยู่บ้านเนาะนี่เองเนี่ยตัวดีมาไม่เนี่ยดังอะไรเด้แล้วขี้เบี้ยวเตี้ยน่าอะไรตีล่ะเฮ้งามันน้าบูงาดีก็เป็นมาไม่ตัวบูป้าเตี้ยมาไม่น้าบูโกโจ้ตาหน้าบังเวนตัวเราตีล่ะโกโจ้เตี้ยละหอยเตี้ยน่ามาละมันน้าบูประตูลาเตี้ยห้องงาเตี้ยมน้าบูนี่นู่นเลี้ยงงาเด็กก็ทั่วต่อบูเปียโน อ่ะมาคิมยูโนตามิกะเจ้าเอ็กแคมันเนี่ยจะมาดูกับทีแคมันนี่ไหมไอ้ดูนี่จ้าเมลี่งาคลีกับซาบูนี่ยังไม่ใช่บูนี่โนนี่ละงาคลีเล่นไม่ใช่บูงาก็มันนี่สิเจน่านี่โนนี่ไม่สวยงาอาสวมเข้าตัวบูนี่โนกูงาตับยี่ลูยาร์ตัวมันนี่สิเจนลูอ่ะแต่เบบี้พี่ตัวเราเองอะไรไม่ยังมาอ่ะแต่ยังเข้าเยล่ะอ่ะแต่อ้อจีพี่นี่เลยลูกว่าก็อ่ะแต่ไปเข้าตัวมันเลยตัวก็ตัวยี่พี่นี่ไม่เข้าละอ่ะกูตัวพี่ตัวเราเองได้สู
ဖေးနဲ့အမေကိုပြောပြပြီးလဲနေရွာကိုပစ္စည်းတွေတင်ပြီးသွားနေကြမယ်အားလုံးရောင်းထွက်တာနဲ့ရန်ကုန်ကိုပဲပြောင်းသွားမယ်လဲကိုဝဲတဲ့လူနဲ့တရဲမှာဆက်ပြီးရှင်းမိတော့အဲ့ဒီညတော့တရဲမှာချက်လက်ချင်းမပြောတော့ဒီတဲမှာနောက်နေထွက်သားဖို့ပြောပြပြီးမှမချောက်လန့်ခြင်းဖြစ်ပုံရတယ်ကိုမြတ်တို့လင်မြားလေးမိမိတို့တဲကိုပြောင်းလာစဉ်ဝဲချန်ခဲ့တဲ့ ဦးကွက်ပကံနဲ့အတုံးဆောင်ပစ္စည်းအားလုံးတင်ပြီးလဲနေရွာကိုပြန်လာခဲ့ကြတယ်။အကျိုးအကြောင်းရှင်းပြပြီးအိမ်မှာနေကြတော့တယ်။နွားတရှင်နဲ့လှဲကိုသွားစကားပြောတဲ့ညကလေးကဦးမောင်ဟန်ကဝမ်းသာအားရဝဲမဲဆိုလို့ဦးထွန်းဆိုင်ကပြောပြတယ်။မကြခင်လင်ငါးကြီးကလည်းရောင်းထွက်ခဲ့တယ်။လှဲနွားလင်ရောင်းရရဲ့ပတ်စံတွေကိုယူပြီးလင်မယားနှစ်ယောက်ရန်ကုန်ကိုထွက်လာခဲ့တယ်။ရန်ကုန်မှာမော်ဘီမ
ဝါရှောမှာသူကိုယ်တိုင်ပါအောက်ချီမှာဝင်ရောက်လုပ်ကင်ခဲ့တယ်။တောင်အောက်ကလာရန်နာလန်းပေါ်မှာပင်းနေစဲချမ်းလေးဝယ်ပြီးနေထိုင်ခဲ့ပြီးအလောက်ရုံအတွင်မြင်းနီယာငှားပြီးလုပ်ကင်ခဲ့တယ်။စနေအတွင်ကားဝဲရှောရုံတရုံပန်းဆိုင်လာခဲ့တယ်လို့သူကိုယ်တိုင်လည်းကားတစ်စီးလုံးအပြီးကိုင်းနိုင်ခဲ့တဲ့အထိကျွမ်းကျင်စွာတက်မြောက်လာခဲ့တယ်။စီပွားရေးအမြင်ကျေလာတော့ကားဝဲရှောကိုထိမချေတော့ပဲ
ตาดมีรวยเลยอาลองเลยมาบีซาบีเลยซาจารีตาอาจีซงกาอายังใส่มามีเงินเนี่ยดูเฉยบีไทยนี่จารีอุ้มยาทงกาวันเช้าเนี่ยใส่เลยเลยเอตาเรกูพีเต็มบีซีเจนยูจามุรีไปเกเรวันเนี่ยจังเลยกูมาตีเอตามีกามาจามาเล่นชินีบากาเลดมาจีอุ้มยาทงตาพินีไปเลยไหมกูตีเอมากูเจ้าอีนูเตลามีเรอเตกาบีซีอายังใส่เชนอุ้มยาทงพินีบีมาเข้าบาลา ก็นั่นจะเนี่ยการปฏิบัติมีอาชีพเอกุเต็นเซปิกเรศยังอีกแค่ไม่ยี่ตาทารีวันนี้ช่างก็ตามมีสุเรวันที่ดูแสดงกลางลีการ์ดที่มาเรียนปีบาบีน่าเสียอาบีเกจารีปฏิบัติมีอาลังกูเจสุเตมาเรชิง